lava. Mi lava siama. Ho babi, mene ga siama ru ba tingan sa go tin khe ba de le. Shi dao a sha myu da lou sha mu ga siama. Shi dao a sha myu da lou sha mu dwe be nai ngai ma po bao khe ba de le pyo pya ba o.ရှိတာအရှာနဲ့ပါဝင်သောထိုင်းနိုင်ငံ၊မလေးရှားနိုင်ငံ၊အင်ဒိုချိုင်းနာ၊အင်ဒိုနီးရှားနဲ့ဖိလစ်ပိုင်နိုင်ငံတို့မှမျိုးသားလူရှားမှုတွေပေါ်ပေါက်ခဲ့ပါတယ်ဆရာမ။မှန်ပါတယ်။အရှိတာအရှာမှာမပါဝင်တဲ့တရုတ်နိုင်ငံမျိုးသားလူရှားမှုကိုဆက်လက်လေ့လာကြရအောင်။တရုတ်နိုင်ငံဟာဘယ်တိုက်မှာပါဝင်တယ်လဲဆိုတာသိကြရဲ့လားပြောပြပါဦး။တရုတ်နိုင်ငံဟာအရှာတိုက်မှာပါဝင်ပြီးမြန်မာနိုင်ငံရဲ့မြောက်ဘက်နဲ့အရှေ့မြောက်နယ်နိမိတ်နဲ့ထိစပ်နေပါတယ်ဆရာမ။မြန်မာတဲ့တရုတ်နိုင်ငံဟာဆရာမတို့မြန်မာနိုင်ငံနဲ့နယ်နိမိတ်တော်တော်များများထိစပ်နေပါတယ်။ကဲဒါဆိုရင်တရုတ်နိုင်ငံမျိုးသားလှုပ်ရှားမှုကိုဆရာမနဲ့တပည့်တို့ပြန်လည်ဆွေးနွေးကြရအောင်။တရုတ်နိုင်ငံမျိုးသားလှုပ်ရှားမှုကဘယ်ရေးတော်ပုံကစတင်ခဲ့ပါသလဲပြောပြပါဦး။ထိုင်းပြည်ရေးတော်ပုံကစတင်ခဲ့ပါတယ်ဆရာမ။မြန်မာတဲ့ထိုင်းပြည်ရေးတော်ပုံဘာကြောင့်ပေါ်ပေါက်ခဲ့ပါသလဲဖြေပါဦး။ပထမအင်္ဂလိပ်တရုတ်စီ1839 1842နှစ်ဒုတိယအင်္ဂလိပ်တရုတ်စီ1856 1858အပြီးတွင်အနောက်နိုင်ငံသားများသည်တရုတ်နိုင်ငံပေါ်အခွင့်အရေးမျိုးအတ္တမတောင်းဆိုပြီးချဲ့ရလာကြသည်။အရင်းရှင်စီးပွားရေးစနစ်၏ထိုးပွားဝင်ရောက်လာမှုကြောင့်တရုတ်ပြည်သူတို့မှအကြက်တန်းများနှင့်ကြုံတွေ့တတ်ရသည်။ထို့ကြောင့် 1843 မှစတင်ကတောင်သူလူသမားတို့၏လက်နက်ကင်ပုံကံများမကြာခဏပေါ်ပေါက်ခဲ့သည်။၎င်းတို့နှင့်ထိုင်းပြည်ရေတော်ပုံ1850 1864မှအထင်ရှားဆုံးဖြစ်ပါလေဆရာမ။မှန်ပါတယ်။ထိုင်းပြည်ရေတော်ပုံရဲ့ကောင်းဆောင်ကဘယ်သူဖြစ်မလဲသူကဘာသာရေးခိုင်းသစ်ကိုဘယ်လိုထူထောင်ခဲ့ပါသလဲထိုင်းပြည်ရေတော်ဝင်ရဲ့ကောင်းဆောင်ကဟွန်ဆုဇွန်ဖြစ်ပြီးခိုရင်ယာဘာသာနဲ့ရှေးတွယူဝါဒများကိုပေါင်းစပ်ပြီးဘာသာရေးခိုင်းသစ်ကိုထူထောင်ခဲ့ပါတယ်ဆရာမအနောက်တိုင်းလက်နက်နဲ့ဤပညာကိုအသုံးပြုပြီးတွန်းလှန်မှအနောက်တိုင်းသားတို့ကိုဖယ်ရှားနိုင်မည်ဆိုတဲ့ဝါဒကိုလက်ခံတဲ့တရုတ်အစိုးရကောင်းဆောင်တွေပေါ်ပေါက်လာခဲ့တယ်ထင်ရှားတဲ့ကောင်းဆောင်များကိုလည်းပြောပြပေးပါဦးတရုတ်ဆိုရခေါင်းဆောင်များနဲ့စစ်ကောင်းဆောင်လီယွန်ဂျန်နဲ့စင်ကိုဖန်တို့မှထင်ရှားပါလေဆရာမ။အာတစ်လောင်လှုပ်ရှားမှုလို့ဘာကြောင့်ခေါ်ပါသလဲဖြေပါဦး။အနောက်တိုင်းလက်နက်နဲ့နည်းပညာများကိုအသုံးပြု၍တွန်းလှန်မှအနောက်တိုင်းသားတို့ကိုဖယ်ရှားနိုင်မည်ဟုသောဝါဒကိုအကောင့်ထည့်ဖော်ရဂျူပန်ဆောင်ရွက်ခြင်းကိုအာတစ်လောင်လှုပ်ရှားမှုဟုခေါ်ပါလေဆရာမ။မှန်ပါတယ်။ဒါဆိုရင်အာတစ်လောင်လှုပ်ရှားမှုဘာကြောင့်အောင်မြင်သင့်သလောက်မအောင်မြင်ခဲ့ပါသလဲဖြေပါဦး။တရုတ်နိုင်ငံကိုအာတစ်လောင်ရန်ကြိုးပမ်းခဲ့ကြတော့လေအမြင့်ကြီးမြောက်သောစီးရှိမီပြားကြီးဟန်သားမှုရှေးဆန်သူနန်းသွင်းရာရှိချိုး၏နှောက်ရှက်မှုအနောက်တိုင်းရေးရှိစနစ်ဖိနှိပ်မှုတို့ကြောင့်အောင်မြင်သင့်သလောက်မောင်းနေခဲ့ပါဦးဆရာမ။မှန်ပါတယ်ရီဟက်တွန်လှုပ်ရှားမှုတို့မဟုတ်လက်သီးသမားအရေးတော်ပုံဘယ်နှခုနှစ်မှပေါ်ပေါက်ပြီးအသင်းရဲ့အဓိပ္ပာယ်ကိုလည်းပြောပြပေးပါဦး1899တွင်ရီရတန်လှုပ်ရှားမှုတို့မှဟုတ်လက်သီးသမားအရေးတော်ပုံပေါ်ပေါက်ခဲ့ပြီးရီရတန်အသင်းမှဖြောင်းမညီညွတ်မှုအသင်းဟုအဓိပ္ပာယ်ရပါတယ်ဆရာမ။ဤဟက်တွန်လှုပ်ရှားမှုဟာဘယ်နှခုနှစ်မှဘာကြွေးကြော်တန်နဲ့စတင်ခဲ့ပါသလဲပြောပြပါဦးဤဟက်တွန်လှုပ်ရှားမှုဟာ1899တွင်ရှန်လုံးလူသားမှစ၍နိုင်ငံခြားသားများကိုတိုက်ဖျက်ကြဥ်သောကြွေးကြော်တန်ဖြင့်စတင်ခဲ့ပါသည်ဆရာမမှန်ပါတယ်ဤဟက်တွန်တက်တည်းအရေးနှိပ်တော်ဘာစာချုပ်နဲ့လက်မှတ်ရေးထိုးခဲ့ပါသလဲပြောပြပါဦးဤဟက်ထွန်တက်များအရေးနှိမ်ပြီးတရုတ်နိုင်ငံအတွက်အနည်းသာဆုံးဖြစ်သောဘောင်စာသဘောတူစာချုပ်ကို1901တွင်လက်မှတ်ရေးထိုးခဲ့ပါသည်ဆရာမမှန်ပါတယ်အခုတခါရတရားပြုပြင်ရေးကိုဆက်လက်လေ့လာကြရအောင်ရတရားပြုပြင်ရေးလို့ဘာကြောင့်ခေါ်ပါသလဲပြောပြပါဦး1898ဇွန်လ17ရက်မှစတင်မှ20အထိရပောင်းတရားအတွင်းပြုပြင်ပြောင်းလဲလှုပ်ရှားမှုကိုရတရားပြုပြင်ပြောင်းလဲလို့ခေါ်ပါတယ်ဘူဇာလူတန်းစားကိုကိုသားပြုသောပြုပြင်ဖြစ်သောကြောင့်1898ဘူဇာပြုပြင်လှုပ်ရှားမှုလဲခေါ်ပါတယ်ဆရာမဟုတ်ပါပြီနိုင်ငံတော်ဆက်လက်ရည်တည်ဖို့ပြုပြင်ရေးတွေဆောင်ရွက်ရန်ဘရင်တန်လျှောက်လှော်တွေတင်သွင်းခဲ့ကြတယ်တင်သွင်းတဲ့သူတွေထဲမှာထင်ရှားဆုံးကဘယ်သူလဲသူကဘာကိုလုပ်ဖို့စ조사ခဲ့တယ်လဲပြောပြပါဦးနိုင်ငံတော်ဆက်လက်ရည်တည်ရေးဆောင်ရွက်ရန်ဘရင်တန်လျှောက်လာတင်းကျသူများအနေနဲ့အထင်ရှားဆုံးမှာခန့်ယူဝေးဖြစ်ပါသည်သူဤစီစဉ်မှာစီးမီးကံမြေစနစ်ကိုထူထောင်ရေးဖြစ်ပါတယ်ဆရာမမှန်ပါတယ်အခုတခါ1913ဘူဇွာတော်လှန်ရေးကိုဆက်လက်လေ့လာကြရအောင်1905နောက်ပိုင်းတရုတ်အမျိုးသားလှုပ်ရှားမှုမှာထင်ရှားတဲ့အမျိုးသားခေါင်းဆောင်ရဲ့အမည်နဲ့သူရဲ့အကြောင်းကိုလည်းတိတိလောက်ပြောပြပေးပါဦး1905နောက်ပိုင်းတရုတ်အမျိုးသားလှုပ်ရှားမှုတွင်ထင်ရှားသောအမျိုးသားခေါင်းဆောင်မှာဒေါက်တာဆိုရင်စင်ဖြစ်ပါတယ်သူဟာကွာတုံးအရက်တွင်လေတမန်ပြားနှစ်ပါးမှမွေးဖွားခဲ့ပါတယ်ခေပညာကိုတင်ကြားပြီးဆရာဝန်ဘွဲကိုရရှိခဲ့ပါတယ်မန်ချူစန့်ကျင်တွင်ပါဝင်ခဲ့သောကြောင့်ပြည်ပတို့ထွက်ပြေးတိမ်းရှောင်နေခဲ့ရတယ်1905တွင်တရုတ်နိုင်ငံသို့ပြန်လည်ရောက်ရှိလာခဲ့ပါတယ်ဆရာမ
แม่มาเลยดีมาสุยาสินปูมาสุยาสินหาเท่ากูยังงามมาเดียวในงานกูเปียยาวบีบาดิ้งกูตีทางเข้าบาดเลยอ่ะตีเย่เชิงงานมูกูเลยเปียยาวบีบ่าวสุยาสินหาเท่ากูยังงานเรื่องในงานกูเปียยาวบีตรงมาหัวตีงกูตีทางเข้าบาดเลยตรงมาหัวตีเย่เชิงงานมูกที่ตัวสามีจูรีก็ปีดูมุตัวยากูช้ามาขัดดีแล้วก็รู้มาเต็มอยู่ตายเนี่ยดีมูกูเลยสิเย่ตัวปีดูสาวเนี่ยมูกพลอยรับเชื่อไปเลยเสียมา เอาบาบีถ้าส่วนยังทางกูอยากสติตัวหน่อยบ้าจะบอกว่าแค่บาดเลยเปียบเปียบีบ่าวทางกูอยากสติเอาตัวบาดสติดีวิเชียนมีอะไรบอกว่าก็ได้มาใส่ทางกูอยากสติตัวเลยบอกว่าก็ไม่เสียงอ่ะแม่มาเลยส่วนยังสิงกูแต่มาหน้าดีไม่เอาเด็กคุณนี่ละยักกูเลยเปียบเปียบีบ่าว ทางกูอยากสติเนี่ยจะนวายละเอียดด้วยเนี่ยจะมีอะไรเดี๋ยวเดี๋ยวมาหน้าไงยายสุยาพูดสิสุยาเสียงตั้มหน้าดีไม่เอาแค่บาดเสียมา แม่มาเลยแม่ชูโอโชยเปียบีโร่ตั้มหน้าสุยาตีพ่อเลยค่ะไปดูกันตั้มหน้าพี่ลาบาดเลยเปียบเปียบีบ่าวแม่ชูโอโชยเปียตัวบีตั้มหน้าสุยาตีพ่อตัวค่ะเฉยชิคันตั้มหน้าพี่ลาเก็บอะไรเสียมาเอาบาเลยดีมาอยู่ชิคันปูมาทางกูอยากจะเสด็จตอนหายหาเตี้ยวมีตาลูกชามุเย่ปัตมาสินพี่บาเลยปัตมากับบาสิบีมาเตี้ยวมีตาลูกชามุหาเสียงมองจีมาลาเกเร ปารีเงี้ยเงี้ยนี่ละแกมาเดียวกูจะเล่าเพื่อกาที่กาอาพีต้องสูเจนเชื่อกูติมพี่อาเคเร่เอริต้องสูเจนเชื่อกูเล่เปียบพี่บ่าวปัตมาต้องสูเจมาเสียด้วยจะเป็นได้อยู่ท่าดอเชนดงเนี่ยกูเดียวแทนพี่เบียนพี่ดีดูดีอาต้องสูเจมาเสียด้วยเดียวนี่จะเป็นดูเชนดงเนี่ยปัตยุทธ์ชั่วสุดท่าดอซาจงยาวกูพี่ได้เบียนพี่ไปเลยเสียมา แม่มาเลยปารีเงี้ยเงี้ยนี่ละแกมาเชียงดงยี่กิสันเนี่ยปัตตาบีเตยงเนี่ยจะเป็นอพยพสายต้องสูเจดีติดดิ้งอ่ะนี่ละแกเนี่ยส่งพี่กูยาอยู่บ่จูซาลาจาร์เลยทางกูอยากจะเสกกูเอพีกงแค่นี้มานี่ละแกมาเชียงดงยี่กิสันเนี่ยปัตตาบีเดินทุกเตยงในงานกูยาวลาเลยเอริเดินงาพาเดินเลยเปียบเปียบไปบ่าว ทางกูอาจจะเสกกูเอพีกงงานเลยนี่ละกันก็เชียงดงสีจำนี้คนมีอาโก้จะเป็นฮะเป็นนี่ละล่าชีดูยอดเดินดีเที่ยวในงานตัวยาชิลาบ่ายเพื่อใช้มาใส่เที่ยววิธีการลงเราชิลาบ่ายเสียมาแม่มาเลยปีจีมาชีเดจังนาพูดสีเดก้าจะทางกูอยากจะเสกกูเมตุยันนี่มาสีเวจิมบาบีเมลีมามิวตุนเลเลสันนับยาเลย มีงามาโรปีจิมโยมาลูดูสีเวจิมบาบีปารีเงี้ยเงี้ยสีนิบเวโกตเปย์มาบุสองพิจารีมีงาการเนี่ยคนนี้ที่ตเปย์มาสันนับพิจารีที่สันนับพิจารีโกเปตุเรก้าทักขันเข้าบาดเล็บพิจารีบ่าว ทางกูอยากจะเสกกูส่งตรงด้วยเชื่อให้ลูดูสุเวก้าจังดามยาอิสันนับพิจารีโกทักขันเข้าบาดเล็บเสียมาเอาบาบีเดี๋ยวปีดูเรบ้าเจ้าจีนน้ำมือยาสีตัวเกจ้าบาดเล็บพิจารีบ่าว เดี๋ยวสุยานี่เนี่ยปารีสยาวชินเนี่ยตัวเดี๋ยวกูจะเล่าให้ฟังยันยันสาจูกูแล้วมันมาทัวร์ไปเดี๋ยวนายเงาตัวเปล่าเลยไม่ทัวร์หรอกทัวร์ข้ามาเดี๋ยวไปดูเรื่องจีนน้ำมือยาตัวเดียวสันนับยาหมู่ด้วยเลยปีสองตัวเก็บไว้เลยที่กันนี่ที่งานสาจูเปลี่ยนเลยต้องแต่ยังไม่สุยเนาะอันนั้นแต่งเล่นเนี่ยนี่เป็นยาจูต้องอยู่ปีจงแหลมฮะอันนั้นแต่งนาฬิกาเพื่อใช้ในเมื่อสุราจูตีลาเลย เดี๋ยวในงานกูอาจจะลองบูจูซาเก็บไปไหมมีจีเนสีชีมีปลาจีเจ้าเอามีเดินแล้วมาเอามีเก็บไว้ทางกูอยากจะเสด็จตัวนายหาเดี๋ยวมีตาลูกชามุมาปัตมาสิมพี่เจ้าตัวยาบีไปเรื่อยๆเอาโชยกันนี่แต่มาเอาโชยกูใครไม่เอาดาวตาส่งยาสิงาจูบันเก็บไปเลยไม่เลยยี่รอบงเจ้าเดี๋ยวไปดูเดี๋ยวลงในงานยี่นูจ้าลาบีลูเดนซาอาลงปัตมาส่งสีลงยี่นัวสวาลูกชาเก็บได้ด้วย เดี๋ยวมีตาลูกชามุตมาเอ็มมาลงทุ่งช้าเย่ปากเกเรในงานกูชิมยานูเรศิมีชิสิเดดิทัดแตงบีลูเรนซาอาลงสีลงยูนูลาเคจังตัวยาบาลเกเชิงเลสิมีมูดีติงงานสาโกดีมาเวนาบาเมอาลงเมมิงลาบามิงลาบาเซียมะเจสุดมาเรเซียมะ Don't let me know.